င်္ဂလာပါရှင်ကျမဒီနေ့ဖတ်ပြမယ့်ဆောင်းပါးလေးရဲ့နာမည်ကတော့မျက်နှာဖုံးအောင်မဆိုပြီးတော့အမည်ပေးထားပါရှင်နားဆင်ပြီးကြပါကျေးဇူးများတင်ပါတယ်မျက်နှာဖုံးအောင်မစစ်သားကတနတ်နဲ့ချိန်ပြီးဒီကလေးမလေးကိုမပေးရင်မင်းတို့အားလုံးကိုတတ်ပြစ်မယ်တဲ့အဲ့ဒီကလေးမလေးကအသက်5နှစ်ပဲရှိသေးတယ်စစ်သားရဲ့လက်ထဲမှာရက်ကန်ရက်ကန်ပါသွားတာပဲကလေးမလေးကငိုပြီးငိုတယ်စိတ်ကန်းကိုလည်းရောက်တော့စစ်သားကငိုတဲ့အတန်ကိုတီးမခံနိုင်တော့ပဲပင်လယ်ရေထဲကိုနှစ်ချလိုက်တယ်ကလေးမလေးကရေတွေနဲ့မွန်းပြီးဝယုံသုံးကားဖြစ်သွားတယ်စစ်သားကကလေးမလေးကိုပြန်ဆဲတယ်ကလေးမလေးသတိဝင်လာတဲ့အချိန်ပြန်ဆောင်တယ်သတိလဲလဲလာကိုနောက်ထပ်ရေထဲကိုထပ်နှစ်တယ်အဲ့ဒီတော့တခြားစစ်သားတွေကအဲ့ဒီရေထဲနှစ်နေတဲ့စစ်သားကိုမေးတယ်မင်းဘာလို့ဒီလိုလုပ်တာလဲလို့မင်းအဲ့လိုလုပ်လို့ရှိရင်ကလေးမလေးမေ့သွားလိမ့်မယ်အဲ့ဒီတော့စစ်သားကဒီလိုပြန်ပြေးတယ်ဒီလိုလုပ်မှဒီကလေးမကသူ့အိမ်ကိုမေ့သွားမှာပေါ့တဲ့ဒီကောင်မလေးရဲ့နာမည်ကအစ္စပလီနာတဲ့အစ္စပလီနာကိုခေါ်ဆောင်သွားတဲ့စစ်သားကအရာရှိသူကဒီသမီးလေးတယောက်ကိုလိုချင်လို့ထားခေါ်တာပါဆိုပြီးကလေးမလေးကိုအတင်းလှူပြီးတော့ခေါ်သွားတာလက်တွေ့မှာတော့အိမ်ကိုမရောက်ခင်လှေပေါ်မှာတည်းကကလိန်ပိုင်းဆိုင်ရာစော်ကားမှုတွေထိမ့်မနိုင်သိမ့်မရစနေကြပြီစနေပြီအဲ့ဒီတော့ကလေးမလေးကပြန်ပြောတယ်ဦးလေးဒါဟာအဖေကသမီးတယောက်ကိုလှုပ်တင်တာလည်းမဟုတ်ဘူးကလေးမလေးကလို့ပြန်ပြောတယ်ကလေးမလေးကအသက်5နှစ်ရှိပြီမယ်အရန်အတွက်တယ်သူ့မှာပြောရတဲ့တတိရှိတယ်အဲ့ဒီကောင်မလေးကအရှိတီမောကျုံးကကလေးမလေးပါလာခေါ်တဲ့စစ်သားကအင်ဒိုနီးရှားစစ်သားအဲ့ဒီအချိန်မှာအင်ဒိုနီးရှားစစ်သားတွေဟာအရှိတီမောကကလေးတွေကိုလာခေါ်တယ်မိန်းကလေးတွေကိုနိုင်ကျင်တယ်သူတို့လက်အောက်မှာသူတို့လက်အောက်မှာသူတို့တင်ထားတဲ့နိုင်ငံဆိုပြီးတော့မတရားတာတွေခုန်လုပ်တယ်စစ်သားတွေကအရှိတီမောကကလေးတွေကိုနိုင်ကျင်ပြီးခေါ်သွားတော့ဒီကလေးတွေဟာငြင်းဆန်မှုမရှိပဲလိုက်ပါတယ်အဲ့လိုကလေးတွေဟာရေတွက်လို့မရဘူးဒါကြောင့်ဒီတိုင်းဆက်သွားလို့မဖြစ်တော့ဘူးဆိုပြီးကျွန်းသားတွေဟာမျက်နှာဖုံးအောက်ကနေတော်လှန်ခဲ့ကြတယ်ကျွန်းပေါ်မှာလည်းလူတွေကသေးလာပြီလေစေစုနှစ်နှစ်ခုအတွင်းစစ်သားတွေတပ်ပစ်တဲ့လူကြီးကကျွန်းလူဦးရေ20ရာခိုင်25ရာခိုင်နှုန်းရှိတယ်နည်းတာမှမဟုတ်တာအရွယ်ရောက်တဲ့မိန်းကလေးတွေကိုစစ်သားတွေကလူရှိသူရှိတာမရှောင်ဘူးမတိန်ကျင်နဲ့တပ်ပစ်တယ်ကျေစုနဲ့နှစ်ခုကြာလာတဲ့အခါမှာအဲ့ဒီကျွန်းလေးပေါ်မှာနေထိုင်တဲ့မိသားစုတိုင်းလူလူတယောက်ကအသက်ခံခဲ့ရပြီအသက်မခံခဲ့ရတဲ့မိသားစုဆိုတာမရှိတော့ဘူးသူတို့တွေဆက်ပြီးတော့မသေးကျင်တော့ဘူးသူတို့ကလေးတွေကိုလည်းဒီလိုအာဓမ္မယူသွားတာမပေးကျင်တော့ဘူးဒီအမျိုးသမီးတွေရတယ်စစ်သားမဒိန်းကောင်တွေရဲ့ကိုဝင်တွေကိုထမ်းယူကျွန်တော်အဲဒီတော့သူတို့ဟာမဆက်ကိုပိတ်လိုက်တယ်နည်းနည်းဖုံးကိုဆွတ်လိုက်တယ်သူတို့ဟာအရာအားလုံးကိုတိတ်တိတ်ဆိတ်ဆိတ်တိုးဝှက်စွာနဲ့တော်လှန်ရေးကြီးကိုစတင်ခဲ့တယ်အရှိတီမောကျုံးကပါသူတို့ရင်ဆိုင်နေရတဲ့ရန်သူကကမ္ဘာပေါ်မှာဒုဋ္ဌအကြီးဆုံးနိုင်ငံအင်ဒိုနီးရှားနိုင်ငံဖြစ်တယ်အင်ဒိုနီးရှားမှာစစ်သားအင်အား4သိန်းနဲ့အရန်အင်အား4သိန်းရှိတယ်စစ်မှုထမ်းဖို့အရန်သိဖြစ်နေတဲ့လူက85သိန်းရှိတယ်အင်ဒိုနီးရှားလူဦးရေကတန်း300နီးပါးရှိတယ်အဲ့ဒီအချိန်မှာအရှိတီမောမှာရှိတဲ့လူဦးရေကတပန်းနဲ့တန်း300ရှိတဲ့အင်အားကြီးနိုင်ငံကိုလူဦးရေတပန်းရှိတဲ့ကျွန်းလျာနေပြီးတော့တော်လှန်ရတဲ့အဖြစ်ဆိုးတစ်ခုဖြစ်တယ်သူတို့ဟာအရှိတီမောကလူတွေဟာလွတ်လပ်ရေးကိုလိုချင်လို့သူတို့အားလုံးသူတို့ရဲ့အိမ်မက်သူတို့ရဲ့
သူတို့ရဲ့အမြဲတမ်းချစ်ချင်တဲ့သဏ္ဍာန်စစ်သားပဲသူတို့အားလုံးစစ်သားဖြစ်ချင်ကြတယ်လူလက်ရေးရချင်တယ်သူတို့တိုက်ခိုက်ချင်တယ်ဒါပေမဲ့ဗမာလဲလက်နက်လက်နက်မရှိဘူးပိုဆိုးတာကဒီအရှိတီမောကျွန်းလေးရဲ့အဖက်တစ်ဖက်မှာရေပြင်အနောက်ဖက်မှာအင်ဒိုနီးရှားသူတို့လက်နက်တည်ယူရမယ့်လမ်းကြောင်းလည်းမရှိဘူးပိုဆိုးတာကအင်ဒိုနီးရှားတွေကအရှိတီမောကျွန်းလေးကိုဖြတ်လေးဖြတ်လုပ်တယ်အိမ်လေးချင်းနိုင်ငံတွေကိုတောင်သွားလေခွင့်မရတဲ့အထီးအကျန်ဖြစ်အောင်သူတို့ကလုပ်တယ်ဒါကြောင့်အရှိတီမောကျွန်းလေးကဘယ်နိုင်ငံကမှလက်နက်အကူအညီရဖို့မလွယ်ခဲ့ဘူးပြီးတော့သူတို့ကနိုင်ငံခြားမှာလှုပ်ထွက်လှုပ်ခွင့်လည်းမရဘူးသူတို့အင်ဒိုနီးရှားတွေစီမှာပဲလှုပ်လှုပ်ခွင့်ရှိတယ်ဒါကြောင့်သူတို့ဟာအင်ဒိုနီးရှားတွေရဲ့လက်အောက်ကိုအလုတ်လက်အောက်မှာဝင်ပြီးတော့သူတို့စီရရတဲ့ပတ်စံနဲ့သူတို့ကိုပြန်တော်လှန်ခဲ့တာပဲပညာဓာတ်တွေကလည်းအင်ဒိုနီးရှားရုံးမှာအင်ဒိုနီးရှားရဲ့အစိုးရရုံးတွေမှာအလုပ်ဝင်လုပ်ပြီးတော်လှန်ရေးသမားတွေစီကလျှို့ဝှက်စာလက်နက်ထောက်ပံ့တယ်တော်လှန်ရေးသမားတွေစီကိုလျှို့ဝှက်စာလက်နက်ထောက်ပံ့တယ်နောက်ပြီးတော့သတင်းအချက်အလက်တွေထောက်လှမ်းပေးတယ်လက်နက်တွေပစ္စည်းပစ္စည်းတွေကိုကူညီပေးတယ်အရှိတီမော့ကဒီလိုမျိုးလူနေရတဲ့အခဲအထဲမှာစာမတက်ပေးမတက်စာမတက်ပေးတက်တရားတော်တော်များတယ်လူ၁၀ယောက်မှာစားတတ်တဲ့လူ၁ယောက်ပဲရှိတယ်ဒီလိုအရန်ဆိုးတဲ့အခြေအနေတွေအကုန်လုံးမှာတော့မအရှိတီမောကနောက်မဆုတ်ခဲ့ဘူးယုံထွက်မယ်ကိုယ့်ကိုအားကိုးမယ်ဆိုရင်စိတ်တက်အရှိတီမောကကျွန်းသားလေးတွေမှာအကုန်ရှိတယ်ခေါင်းဆောင်တယောက်ကဘယ်လိုပြောလဲဆိုတော့တတိလက်လွတ်ဖြစ်နေရငါတို့ရဲ့ညီအစ်ကိုတွေတတိရှိကြပါအဲ့လိုမျိုးစာလေးနဲ့ရေးပြီးတော့လက်ကမ်းစာဆောင်လေးနဲ့ကိတ်မုန့်လေးတွေလိုက်ပေးကြတယ်ရန်သူတွေနဲ့သွားပေါင်းနေတဲ့သူတို့ဘက်ကဒီဘက်စစ်တပ်ဘက်ကိုပေါင်းနေတဲ့သူတို့ကျွန်းသားလေးတွေကိုသူတို့ကရမ်းမဖြစ်ဘူးသူတို့ကဘယ်လိုပြောလဲဆိုတော့ရန်သူနဲ့သွားပေါင်းပါနဲ့ကျွန်တော်တို့တပ်ဦးရဲ့တကားတွေဖွင့်ထားတယ်ဝင်လာပါကျွန်တော်တို့နဲ့အတူတိုက်ပွဲဝင်ခဲ့ပြီပါလို့အမြဲတမ်းတောင်းပါတယ်သူတို့ကဒီလိုမျိုးလျှို့ဝှက်စွာစီရင်ခဲ့ကြတယ်ဒီအင်ဒိုနီးရှားအရာရှိတွေဖမ်းခေါ်ရတဲ့ကလေးတွေထဲမှာကောင်းလေးတွေရောကောင်းမလေးတွေရောအများကြီးပဲအဲ့ဒီကလေးတွေအရွယ်ရောက်လာတဲ့အခါမှာအရှိသူတို့တွေကအရှိတီမောကတော်လှန်ရေးသမားတွေကိုလျှို့ဝှက်စွာဆက်သွယ်လာတယ်။အဲ့ဒီကနေတိုင်းပြည်ကိုသစ္စာဖောက်အာနာရှင်ကိုကိုးကွယ်မိတဲ့ဒလန်တွေတရှို့တွေသူတို့တွေကလည်းသူတို့ကိုလည်းစီယုံတယ်။သူတို့တွေလည်းဒီနေ့မှာအမြင့်မှန်ရခဲ့ကြတယ်။အင်ဒိုနီးရှားတွေကိုအင်ဒိုနီးရှားတွေကသူတို့အခုဖမ်းလာတဲ့ကလေးတွေကိုစစ်သားကြီးတွေဖြစ်လာမယ်လို့မျှော်လင့်ထားကြတယ်။ဒါပေမဲ့အိတ်ကလေးတွေဖြစ်လာတာကတော်လှန်ရေးသမားတွေပဲ။ဒါကြောင့်အရှိတီမောရဲ့အရှိတီမောဟာဒီစည်းလုံးညီညွတ်မှုစမတ်ပါဝါကိုလုံးဝတည်ထောင်နိုင်ခဲ့တယ်။ဒါကြောင့်သူတို့ကအနိုင်ရခဲ့တာဖြစ်တယ်တော်လှန်ရေးအောင်မြင်ခဲ့တာဖြစ်တယ်။1993ခုနှစ်မှာအရှိတီမောအုပ်စုကနိုင်ငံရေးခုံလုံးကိုရရှိဖို့ဆိုပြီးတော့အင်ဒိုနီးရှားနိုင်ငံအမျိုးတော်ဂျာကာတာထိခိုးသွားပြီးနိုင်ငံသားအသက်ရုံးတွေကိုသူပြေးဝင်ခဲ့ကြတယ်။အဲ့ဒီအချိန်မှာကဘာကအတိမတ်ပြူလာတယ်။အရှိတီမောကလူတွေဒီလိုရရဆက်ဆက်တန်းတန်းတုတ်တုတ်နဲ့စစ်အာဏာရှင်နောက်မှာနေခဲ့နေနေရပါလားဆိုပြီးတော့ကဘာကစပြီးကူညီခဲ့တာဖြစ်ခဲ့။1995ခုနှစ်မှာအရှိတီမော112ယောက်ကဂျာကာတာမှာရှိတဲ့ရုရှားနဲ့ဒက်စ်တိုင်ရုံးတွေရှိမှာဆန္ဒပြတဲ့အချိန်တိုးတက်လာတယ်။1996ခုနှစ်မှာဒီတော်လှန်ရေးကောင်းဆောင်တွေနဲ့တော်လှန်ရေးကောင်းဆောင်တွေဟာဒီနိုင်ငံတကာတည်အောင်လုပ်နိုင်ခဲ့လို့ဒီငြိမ်းချမ်းရေးနိုဘယ်ဆုကိုရခဲ့တယ်။ဒါဟာအရှိတီမောကိုကဘာကအသိအမှတ်ပြုလိုက်တာပဲ။1998ခုနှစ်မှာအင်ဒိုနီးရှားသမရဆူဟာတို့ကနှုတ်ထွက်တယ်။အဲ့ဒီနှုတ်ထွက်တဲ့အချိန်ကသူတို့ရဲ့ရရှိရဲ့သူတို့ရလိုက်တဲ့အခွင့်အရေးပဲ။အရှိတီမောတွေဟာအဲ့အခွင့်အရေးကိုမရရအောင်အသုံးချခဲ့တယ်။1999ခုနှစ်မှာအင်ဒိုနီးရှားကအရှိတီမောအတွက်လွတ်လပ်ရေးကိုစဉ်းစားပေးပါမယ်ဆိုတဲ့စကားကိုဂရိကဝေကိုရခဲ့တယ်။ဂရိကဝေကိုရပြီးမကြခင်မှာပေါ့နော်။အောက်ဘုလာ30ရင်းနေမှာကုလသမဂ္ဂကအရှိတီမောကိုပြည်လုံးကျွတ်ဆန္ဒခံယူပဲကျင်းပပေးတယ်။ပြီးတော့မဲသန္ဓရှင်တွေကိုလွတ်လပ်ရေးရခြင်းရလို့ကြောင်းပြသခွင့်ရရှိခဲ့တယ်။အရှိတီမော
ကတတိရှိသူမျိုးအစ်ပယ်လီနာဆိုတဲ့သူကအဖမ်းခံရတဲ့ကလေးရတယ်စစ်သားကြီးကိုတတိရှိရှိငင်းခုန်ရင်းနဲ့ကြီးပြင်းလာခဲ့တယ်သူကအစ်ပယ်လာတကူကူကြတော့အခုဆိုရင်ကလေးပြောက်ရှောက်ခွေးအဖွဲပေါ့နော် AJAJAR ဆိုတဲ့အဖွဲအစည်းကိုတည်ထောင်ပြီးတော့သူအလုပ်လုပ်နေတယ်တော်လန်ရေးဆိုတာတခါတလေကြတော့ရေပြင်ကြီးလိုလုံးဝငြိမ်သက်နေတယ်။ကျမတို့တော်လန်ရေးသမားတွေတချို့တွေကကလပ်တွေတက်နေကြတယ်။တချို့တွေက shopping တွေထွက်နေကြတယ်။ကြည့်ရလို့ရှင်ဘာမှမဖြစ်သလိုပဲ။တခါတလေကြတော့လေမိတွေငြိမ်ပြီးတော့ပြာကျသွားသလိုပဲ။တော်လန်ရေးကလေတခါတလေကြတော့လေသဲမုံတိုင်းတွေသဲမုံတိုင်းတွေမရှိတဲ့တည်ငြိမ်နေတဲ့သဲကန်နာယာကြီးတခုလိုပဲ။ဒါပေမဲ့ရေပြင်ကြီးရဲ့ရေပြင်ကြီးရဲ့အောက်မှာရေတွေရှိတယ်။ပြာတွေရဲ့အောက်မှာမြေခဲတွေရှိတယ်။သဲမုံတိုင်းတွေမရှိပေမဲ့သဲတွင်းကြီးတွေထဲမှာရှိတယ်။မာပြီလွတ်လွတ်ရေးရပြီးတော့ဘူမူကြီးခင်ညိုကဂျပန်ကခန့်ထားတဲ့ဒေါက်တာဘာမော်ကိုဒီလိုဆွဆွဲခဲ့တယ်။ခမည်းတော်ခမည်းဟာသစ္စာဖောက်လို့တော်နိုင်ကိစ္စကပေါက်ကြားခဲ့တယ်ဆိုပြီးတော့အဲ့တော့ဒေါက်တာဘာမောကဘာပြန်ပြောတယ်မှလဲအေးငါသာသစ္စာမရှိရင်မင်းတို့တွေခေါင်းပြုတ်ခဲ့တာကြာပြီတဲ့တော်လှန်ရေးမှာလျှို့ဝှက်တဲ့နာရီလျှို့ဝှက်ရမယ်ရေခဲမျက်နှာပြင်အောက်မှာကျမပြောခဲ့သလိုရေလိုင်းကြီးတွေရှိပါတယ်ပြာတွေအောက်မှာမီးတောက်တွေမီးတောက်အကြီးကြီးတွေရှိတယ်တဲကန်နာရရဲ့တဲပင်ကြီးအောက်မှာထောင်ချောက်အတွင်းကြီးတွေအများကြီးရှိတယ်ပြီးတော့မျက်နှာဖုံးနေအောင်မှာတော်လှန်ရေးသမားတွေရှိတယ်။ကျေးဇူးများတင်ပါတယ်ရှင်။ဗုဒ္ဓနေ့တိုင်းမှာကျမရေးထားတဲ့စောင်းမလေးတွေကိုတပွေးတို့ဖတ်ပြမှာဖြစ်ပါတယ်ရှင်။နောက်တစ်ပတ်လည်းကျမဖတ်ပြမယ့်စောင်းမလေးကိုငါတင်ပြကြပါလို့ကျေးဇူးများတင်ပါတယ်ရှင်။